မိုင်းဆက်မြို့နယ်ထဲမှာ WY မူးယစ်ဆေးပြားအရေးအတွက်တသိန်းနီးပါးနဲ့ Ice မူးယစ်ဆေးဝါး10ကီလိုဂရမ်ကိုတက်မတော်လှုပ်ရှားစစ်ကြောင်းကဖမ်းဆီးရမိခဲ့ပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းဆက်ခရိုင်မိုင်းဆက်မြို့နယ်ထဲကကြေးရွာတစ်ခုမှာ February 22ရက်နေ့ညနေပိုင်းကတက်မတော်လှုပ်ရှားစစ်ကြောင်းကနေမတင်းကားပွဲရဆလာအိတ်လွယ်ပိုးထားတဲ့လူ9ဦးကိုရက်တန့်စစ်ဆေးရမှာပစ္စည်းတွေပြစ်ချပြီးထွက်ပြေးသွားတယ်လို့သိရပါတယ်။ဒါကြောင့်တာဝန်ရှိသူတွေကအဲ့ဒီအထုပ်အပိုးတွေကိုစစ်ဆေးခဲ့ရမှာအခုလိုမူးယစ်ဆေးဝါးတွေကိုတွေ့ရှိခဲ့တာဖြစ်ပြီးကာလတန်ဖိုးသိန်းပေါင်း 12,000 လောက်ရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတက်မတော်ကမိုင်းဆက်မြို့ကမူးယစ်တပ်ဖွဲ့စု29စီကိုလွှဲပြောင်းပေးအပ်ခဲ့ပြီးမိုင်းတွန်းနယ်မြေရဲစခန်းကနေမူးယစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဥပဒေတွေနဲ့အမှုဖွင့်ဆောင်ရွက်ထားပါတယ်ရှင်။